အားလုံးပဲမင်္ဂလာပါဒီဇင်ဘာလ10ရက်ကနေပြီးတော့14ရက်အတွင်းအင်္ဂါသားသမီးများရဲ့တပတ်စာခံစားတာကိုဟောကြားပေးမှာဖြစ်ပါတယ်အဲ့တော့ဒီကာလမှာတော့အင်္ဂါသားသမီးတွေအနေနဲ့เนาะကျွန်တော်တို့ဝင်ငွေတိုးမဲ့ကာလဖြစ်ပါတယ်เนาะအဖက်ဖက်ကလည်းငွေတွေဝင်လာလိမ့်မယ်ထီတီပိုင်းဝါသနာပါတယ်ဆိုရင်တော့ကျွန်တော်တို့ထီကိုဖိထိုးတဲ့အချိန်ပါပဲလက်ရှိလုံးမှာစိတ်မပါပဲဖြစ်နေလိမ့်မယ်เนาะလုပ်ငန်းပြောင်းဖို့လုပ်ငန်းသစ်စဖို့စတဲ့အခြေအနေတွေလည်းကြုံလာတတ်ပါတယ်။နောက်လုပ်ငန်းနဲ့ပတ်သက်တဲ့လူကြီးဒါမှမဟုတ်ရင်ဆွေမျိုးလူကြီးတွေကြောင့်ပေါ့နော်စိတ်ညစ်စရာလေးတွေကြုံရတတ်တယ်။သူတို့နဲ့ပတ်သက်ပြီးတော့စိတ်တော့ကရောက်စရာလေးတွေလည်းကြုံရတတ်ပါတယ်။နောက်ဒီအချိန်မျိုးမှာနိုင်ငံခြားလူမျိုးခြားနဲ့ဆက်သွယ်ပြီးလုပ်ရတဲ့အလုပ်တွေဆိုပို့ပြီးတော့အောင်မြင်နိုင်ပါတယ်နော်။ပြီးတော့အရေးကြီးတဲ့စာရွက်စာတမ်းကိစ္စတွေရှုပ်ထွေးတာနော်ပျောက်ဆုံးတာပျက်စီးတာတွေလည်းကြုံရတတ်ပါတယ်နော်အဲ့တော့တနေ့လာနေ့နော်ကျွန်တော်တို့မနက်စောစောမှာပေါ့နော်ဘုရားတဆူပဲဖြစ်ဖြစ်နော်တင်းရမဝင်းနံတော့မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ထီးဖြူအသေးလေးရယ်နော်ထီးဖြူအသေးလေးဖြစ်နိုင်မယ်ဆိုရင်တက်စီနော်ထီးဖြူကြီးတစ်လက်ပေါ့နော်အဲ့နှစ်ခုကိုရောပြီးတော့လှူဒန်းမယ်ဆိုရင်လက်ရှိကိုယ်မှာခက်ခဲနေတဲ့အခက်အခဲတွေပြေပြောက်ပြီးတော့ကောင်းကျိုးချက်တာများပုံမရရှိတော့မှာဖြစ်ပါတယ်ခင်ဗျာ